Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နဲ့ကြိုဆိုလိုက်ပါတယ်9ရက်9လ2024နေ့လည်ပိုင်းသတင်းလေးတွေကျွန်တော်တင်ဆက်ပေးချင်ပါတယ်เนาะအဲ့တော့အခုဗီဒီယိုလေးကတော့ဘောမားရဲ့ကဘာပြတ်နေတဲ့ဗီဒီယိုပဲဖြစ်ပါတယ်เนาะ Okay ဒီပထမဦးဆုံးအနေနဲ့ပေါ့เนาะဒီအလန်အဖြူထောင်ပြီးလက်နဲ့ချတဲ့စခန်းတွေကိုပေးလိုက်ရတာပေါ့เนาะအသုံးမချတဲ့အကြောင်းပေါ့เนาะတက်ချုပ်ကြီးကိုတိုင်ကြားနေတဲ့ငါမင်းစုရဲ့ဗီဒီယိုရဲ့နောက်ထပ် last show ကစခတွေပေါ့เนาะဒီစနိုက်ပါကြောင့်တော်တော်လေးအတုံးယုံကြဆုံးနေတဲ့အကြောင်းကိုဒုက္ခရောက်နေတဲ့အကြောင်းပေါ့နော်ဗိုလ်တန်ပါကြီးနဲ့ပြောတယ်ကြော်ဆိုးပြီးရဲ့ဗီဒီယိုရဲ့တက်တွင်းကပေါ့နော်အရာရှိဘိုးချုပ်တွေကကိုကျိုးပဲရှာပြီးတော့တက်ပြစ်ပေးစင်ယူပြီးသားလူတွေပေါ့နော်60 80ဖိုးကြီးတွေကိုပေါ့နော်စစ်တဲအထည့်နေတာအခုမှမသိသလိုနဲ့ဒီဘောမဇော်ဘိုးကြီးကပေါ့နော်ပြောထားတဲ့ဗီဒီယိုဖိုင်လေးရဲ့နောက်ဆုံးမှာတော့ရခိုင်နဲ့ရှမ်းမြောက်ကပေါ့နော်စီးရီးတွေရှုံနေမှုကြောင့်ပေါ့နော်စိတ်ဆင်းရဲနေတယ်ကျွန်တော်ဘောမပြောင်းရင်းလို့ဗီဒီယိုကိုတဝိုင်းကြည့်ရမှာဖြစ်ပါတယ်เนาะအဲ့တော့ဘောမတွေဘယ်လိုမျိုးသူရက်ကောင်မှာကဘာပြက်နေလဲဆိုတော့ကျွန်တော်သွားကြည့်လိုက်အောင်เนาะကျွန်တော်တော့စကားမပြောတော့ဘေးကနေပဲထိုင်ကြည့်လိုက်ပါတော့မယ်เนาะဆောက်ခွာရတာကိုကျွန်တော်မပြောဘူးဗျာလက်နက်တွေပေးလိုက်ရတာအသာတကြီးနဲ့အတိတ်လောက်တော့အသုံးမချရဘူးလားအဲ့တော့ချစ်အဲ့တော့ဖြင်းစင်းပြကျွန်တော်တို့ပြည်သူကျွန်တော်တို့ပြည်သူရဲ့တတ်မတော်ကျွန်တော်တို့ပြည်သူကိုတတ်မတော်အရှင်းပြရမယ်ရှင်းပြတက်ချောက်ကြီးကိုလည်းရှင်းပြတက်ချောက်ကြီးကိုလည်းရှင်းပြဘာကြောင့်မဖောက်ထွက်နိုင်လဲဒီတတ်မတော်ဘာဖြစ်လို့မဖောက်ထွက်နိုင်လဲဟမ်တန်ကြာကကားရည်လည်းရှိနေဗျာတန်ကြာကကားရည်အရှိရသွားဝိုင်းရံပြီးဖောက်ထွက်အပေါ်ကလည်းဟုတ်လားအမန်တာဒီဖိုက်တိုက်ခိုက်ရရင်ဟာရင်နေတော့ဝိုင်းဟုတ်လားအိုးဟုတ်လားအဆုတာတိတိနဲ့ဝိုင်းနော်ဝိုင်းမိရောခင်ဗျာသူကတီရသူရောတိမ့်ထုတ်တင်လက်ထက်ကဘာမှမလုပ်ပေးနိုင်ဘူးလေเจ้าကလည်းမလုပ်ပေးနိုင်ဘူးကြီးတယ်မှာလည်းတန်ကြကကားတွေမရှိဘူးနော်မြေပြင်မှာလည်းမြေပြင်မှာလည်းတန်ကြကမရှိဝေဟင်မှာလည်းအမန်35မရှိဘူးအက်ရှူ30မရှိဘူးမစ်29မရှိဘူးနော်ဒီမှာကအခုဝေဟင်ရောမြေပြင်ရောကို့မှာအများကြီးမဖောက်ထွက်ပဲနဲ့ခင်ဗျားတို့ကပေးလိုက်တယ်ဟမ်ပြောလို့ပေးရဲအဲ့ဒါပြည်သူကိုရှင်းပြပါပြည်သူကိုရှင်းပြပါတတ်ချုပ်ကြည့်ကျွန်တော်ပြောရင်ခံစားရတယ်ဗျဆုတ်ပေးလိုက်ရတဲ့အနေအထားရှိပါတယ်အဲ့တော့ဆုတ်ပေးလိုက်ရတဲ့အနေအထားကလည်းဒီအကြပတ်သမားတွေကဒီစကန်အနည်းကိုသူတို့အင်အားလုံးနဲ့ဝိုင်းထားတဲ့အနေအထားကြီးရှိတယ်ဝိုင်းပြီးတော့သူတို့တိုက်ပတ်လဲပေါ့ဗတ်ပေါင်းစွာနဲ့တိုက်ခိုက်တယ်ပြီးရင်လည်းပဲကျွန်တော်ဒီငါးခုတက်ကကျွန်တော်တို့ရက်ွက်ကြီးနဲ့သူကရက်ွက်နဲ့ချိတ်ဆက်နေတာအိမ်တွေပေါ်တက်ပြီးတော့ကျွန်တော်တက်မရောစကန်တွေကိုစနိုက်ပါနဲ့ပစ်တယ်ပြီးရင်ကျွန်တော်တက်မရောဒီထောက်ဖို့ရင်နေပေါ့အဲ့တော့တိုက်ဝဲတစ်ဝက်ဖြစ်ပြီဆိုရင်တော့လိုအပ်တာခဲရန်နေပေါ့ဗျာခဲရန်နေစသဖြင့်လိုတာပေါ့ဗျာလိုတဲ့ခါမှာဒီတက်မရောရဲ့ဒီထောက်ဖို့ရင်နေပေါ့ထောက်ဖို့ရင်နေကိုသူတို့ကဒီအဆောက်အဦတွေပေါ့တက်မရောစကန်ဒီမှာရှိအဆောက်အဦတွေကနေပေါ့စနိုက်ပါနဲ့ပစ်တယ်အော်စနိုက်ပါနဲ့ပစ်တယ်နံပါတ်1ကအဲ့ဒီနေရာမှာကျွန်တော်စနိုက်ပါနဲ့တက်မရောစကန်အပြစ်ခတ်ခံရတယ်ဒုတိယကတော့ကျွန်တော်တို့စကန်ပတ်လဲကိုအကြမ်းဖက်သမားတွေဝိုင်းထားတယ်အဲ့ဝိုင်းထားတဲ့အတွက်နောက်ပိုင်းမှာတက်မရောကမနေ့ကညနေပိုင်းလောက်ကငါးခုတက်မရောရှိတက်မရောသားတွေကဆုတ်လဲရတယ်နော်နေတဲ့တိုင်တဲ့ဖြစ်အောင်ကြင့်ကြံနေထိုင်မှခမားတို့ရဲ့တမိုင်းလှမှာခမားတို့ကအခုတော့မဟုတ်ဘူးဘယ်လူကုံတူတွေတက်မတော်ထွက်တဲ့အငိမ့်သားတွေခမားတို့တက်မတော်တာပြောတာတက်မတော်သားတွေခမားတို့ပြန်မကြည့်တဲ့လူတွေအများကြီးရှိတယ်ပြီးခမားတို့စီဝါအပြင်မှာကျတော့ဝိလကောင်ကားကောင်ကြီးစီဝိလကြီးဝိလတွေဝိနော်စီဝါတွေလုံပြီးတော့မှဟာကျုပ်တို့တော့ဘလို့ပါပါညာစောက်သေးပေါက်လုံးလို့ခမားတို့လို့ခမားတို့ကောင်တွေခမားအပြင်မှာငိမ့်သားယူရတဲ့ကောင်တွေခမားတို့ကိုယ်ကိုယ်တိုင်စဉ်းစားကြည့်နော်ငါတက်မတော်မိသားစုတကယ်ငါကတန်ရောစီရှိခဲ့တာလားငါတို့တက်မတော်အခုဘာဖြစ်နေလဲငါတို့ဖြစ်နေတဲ့အချိန်မှာငါတို့ဘယ်ဘက်ကနေရက်တည်းခင်ဗျားတို့စောက်ရုပ်လုံးတော့ခွင့်မပြဘူးစောက်စည်းပွားရေးပဲရှာနေရနော်တဲ့ပဲအဲ့တော့လက်ရှိတက်မတော်ထဲမှာရှိနေတဲ့တက်မတော်သားတွေနော်လုတ်ပိုင်ဝင်ရှိတဲ့လူတွေရောမလုတ်ပိုင်ဝင်ရှိတဲ့လူရောကိုယ့်ရဲ့တာဝန်နော်ကိုယ့်ရဲ့တာဝန်တရက်အပေါ်မှာငါဒီအလုပ်တွေလုပ်တာတင့်တော်ရဲ့လားဆိုတာကိုမိသားစုနဲ့ကိုချင်းစာကိုချင်းစာနာတရားသိထားနော်အသက်60ကျော်အဖိုးကြီးတွေအားစနော်ကိုနဲ့ပိုင်တာကြတော့တက်သေးမှာနော်ဒီတိုင်းထားရတယ်ဟမ်ကိုနဲ့အစင်မပြေတဲ့လူကြတော့အသက်60တွေ61တွေ59နှစ်တွေနားမလည်ဘူးထဲချပလိုက်တယ်နော်ခင်ဗျားတို့ဖြစ်စင်နေအများကြီးနော်ကျောက်ကတက်မတော်ကာကွယ်ဦးစီးကျောက်ထိရောက်အောင်တိုင်ပါခင်ဗျားတို့မဟုတ်ရှင်းတယ်နော်ခင်ဗျားတို့တဲ့ပြောတာဒါပေမဲ့တစ်ခုရှိတယ်ကိုလှုပ်ရဲ့မှန်ကန်နေဘာမှမဖြစ်ဘူးခင်ဗျားတို့လည်းကျောက်ကိုတရားစွဲခွင့်ရှိရယ်စွဲလိုက်နော်ကျောက်လည်းအချက်လက်နဲ့ပြောမှာခင်ဗျားတို့အဲ့လိုမျိုးပြောတဲ့လူမရှိလို့ခင်ဗျားတို့အောက်မှာလှုပ်ချင်တယ်လှုပ်တယ်တက်မတော်ရဲ့ပုံရိပ်တွေကြားတယ်တက်မတော်ကာကွယ်ဦးစီးချုပ်ဒူးချုပ်နိုင်ငံတော်နတ်ဆကဝန်ကြီးချုပ်နော်နောက်ဆုံးဗျာခုတိုင်းမှုတက်မှန်မှုရဲ့ကပုံရိပ်ကြားတယ်ခင်ဗျားတို့အောက်မှာနော်ခင်ဗျားတို့ခါပြတ်နေတယ်ခင်ဗျားတို့မလှုပ်သင့်မလှုပ်တိုက်တာလှုပ်နေတယ်အဲနောက်တစ်ခုကမြမပြည်မှာပြည်သူလူထုတွေတက်မတော်မရှိတဲ့နေရာအေဂျင့်တွေဟမ်တက်မတော်မရှိတဲ့နေရာအေဂျင့်မှာလည်းမြမပြည်မှာ
တဲ့မတော့မရှိလဲဘာမှမဖြစ်ဘူးဆိုတဲ့လူတွေအခုခင်ဗျားတို့တိုက်ပွဲတွေဖြစ်ပြီဆိုရင်ခင်ဗျားတို့အခုတက်မတော်ရှိတဲ့ဘက်ကိုခင်ဗျားတို့အကုန်လုံးစစ်ပေးလာချောင်းလေအဲ့တော့ခင်ဗျားတို့တက်မတော်မရှိရင်အေဂျင့်နဲ့မြန်မာပြည်မှာတက်မတော်မရှိလဲဘာမှမဖြစ်ဘူးဆိုတဲ့ဖက်ကွက်စားညံရင်နှိမ်ပါတဲ့မွေးရအကြက်မပြေတဲ့ပေါ့လို့ပဲသာအောက်တန်းစားကြီးခင်ဗျားတို့ဒီနေရာတွေတခါတည်းပြောလိုက်မယ်မြန်မာနိုင်ငံမှာတက်မတော်မရှိတက်မတော်သားတွေမရှိတဲ့နေရာအများကြီးရှိတယ်ခင်ဗျားတို့တက်မတော်သားတွေမရှိတဲ့နေရာအများကြီးရှိချုပ်ခင်ဗျားတို့မသိချုပ် list ထုတ်ပေးမယ်မရှိရင်ခင်ဗျားအဲ့ဒီနေရာမှာသွားနေတယ်တက်မတော်သားတွေမရှိတဲ့နေရာမှာတက်မတော်ကြီးဒီမှာတိုင်းတက်မတော်တွေမရှိတဲ့နေရာမှာခင်ဗျားတို့သွားနေကြငိမ့်ချမ်းနဲ့အေးချမ်းနဲ့ဆိုရင်ခင်ဗျားတို့မသိရင်အဲ့ဒီနေရာတွေကိုချုပ် list ထုတ်ပေးလိုက်မယ်အဲ့ဒီနေရာတွေအဲ့ဒီနေရာမှာခင်ဗျားတို့သွားနေခင်ဗျားတို့ကတက်မတော်နဲ့အကျဉ်းဘက်တက်လက်နဲ့ကင်တောင်းချမ်းသူတပုံနဲ့ PDF တွေနဲ့စစ်ပြတဲ့အချိန်ခင်ဗျားတို့တက်မတော်ရှိတဲ့နေရာကိုစစ်ပေးလာချောင်းနေခင်ဗျားတို့စောက်ပစက်ကနော်စောက်တပြားမှမတန်နဲ့ကလေးကဝပေါက်လို့ပဲသာအောက်တန်းသားမွေးရပါချက်မပြေတဲ့လူတွေနော်တက်မတော်မရှိရင်အေဂျင့်နဲ့တက်မတော်သားတွေမရှိတဲ့နေရာအေဂျင့်နဲ့ဆိုခင်ဗျားတို့အခုသွားကျုပ်ထုတ်ပေးမယ်အဲ့ဒီနေရာတွေကိုကျုပ်ကိုလာမေးတက်မတော်သားတွေမရှိတဲ့နေရာဘယ်နေရာလဲပြောခင်ဗျားတို့အဲ့ဒီနေရာမှာစစ်ပေးသွားချောင်းအဲ့ဒါခင်ဗျားတို့တက်မတော်သားတွေရဲ့တန်ဖို့တက်မတော်ရဲ့တန်ဖို့တက်မတော်သားတယောက်ချင်းစီရဲ့တန်ဖို့တက်မတော်သားတွေအခုအသက်ပေးပြီးတော့နိုင်ငံကိုကာကွယ်တဲ့မျိုးနေကျေးလက်ရွာခရိုင်နေနော်ပြည်သူလူထုတွေအများကြီးရဲ့နေရာကိုကာကွယ်တယ်ခင်ဗျားတို့တက်မတော်ရှိတဲ့နေရာမှာခင်ဗျားတို့လာချိုရမခအတိုင်းမှာတက်မတော်ရှိရင်တော့ခင်ဗျားတို့အခုလိုစစ်ပေးချောင်းလာဒုက္ခရောက်လာသူတွေထဲဒီမလာခင်းနဲ့ဘာကြောင့်သွားမတိုက်ရတာလဲမြို့ထဲဝင်มาစော်ကြတော့ပြည်သူတွေဒုက္ခရောက်တာပေါ့တဲ့အာညံလင်းပြောသွားတဲ့စကားပိတ်ကောင်းတယ်နော်ပိတ်ကောင်းတပုံကိုမြို့တွေထဲဒီအလာခံတာဟုတ်ကအဲ့ဒီလာရှိုးကတော့အရှက်ပွဲဆုံးပဲနော်လာရှိုးမှာတတိလည်းကောင်းပါလားတမလို့သားတွေပြောပြပါကျွန်တော်ဒီခင်းချင်းမှာတမလို့အားပေးထောက်ခံသူတွေကလည်းစိမ့်စိမ့်တော့ခင်ဗျားတို့ဒီလိုအားပေးတာတမလို့သားတွေရာလဲတိုက်ပဲခိုက်မဲ့တကယ်ကဲနော်သူတို့အမိတ်တစ်ခုသာပေးလိုက်စမ်းပါအဲဒါမှမဲ့တော့ခင်ဗျားတို့ရဲ့ခေါင်းဆောင်ကြီးပေါ့ခေါင်းဆောင်ကြီးတွေအနေနဲ့ကဘာတွေကိုထောက်ဆရလဲတော့မသိဘူးဗျာနော်အဲသဘုံကိုလာစုပွင့်ပေးတယ်လာခွင့်ပေးတယ်တိုက်ခွင့်ပေးတယ်ဘာတွေလုပ်ပြီးတော့လုပ်နေတာကိုမသိတဲ့ပြူဟာမျိုးတွေဖြစ်နေတယ်ဘာပြူဟာလဲဘာပြူဟာလဲဆိုတော့ကျွန်တော်ထပ်မရပုံစံမျိုးဖြစ်တယ်အခုလည်းရခိုင်ကိုပြန်ထိန်းနိုင်မယ်ထင်သေးလားတဲ့တမလို့ကတမလို့ကရခိုင်ကိုပြန်ထိန်းနိုင်ဖို့နေနေတာတာပေါ့ဗျာနော်အခုလက်ရှိအချိန်မှာကျွန်တော်အပွင့်လင်းဆုံးဝင်ခံရမှာပါဟိုး view ဟာငကုန်းဖြစ်တဲ့နော်ဘူးနော်ဘူးလားနော်သူတို့စခန်းနာမည်အောင်မိနေပါလေဒီပလဝဘက်ကအဲ့ဒီဘက်က view ဟာငကုန်းကြတဲ့တအီးနဲ့နော်စခန်းနေနောက်ဆုံးမြို့နေနောက်ဆုံးလာတာမြို့ပေါင်း6မြို့လောက်ရှိပြီထင်ပါလေအဲအေးကတင်းသွားပြီအခုလိုမျိုးတန်တွဲကိုနပလီလိုမျိုးပေါ့နော်တကယ်ခိုင်မာရှိတဲ့နေရာမျိုးတွေအထိအေအေကတိမ့်လာနိုင်တယ်တန်တွဲကိုဒီတန်တွဲလေးဝင်းမောင်မှာဓာတ်ပုံရိုက်ပြနိုင်တယ်ဆိုကြတဲ့ကတော့အဲဘယ်လိုခေါင်းလဲဆိုတော့တတော်ကြီးကိုလက်ဝင်ရမယ်လက်ဝင်မဲ့အရေးဖြစ်ပါတယ်အဲ့တော့မြန်မာတိုင်းနိုင်ငံလုံးဒီဘက်မှာတိုက်ပွဲတွေဝင်နေရတဲ့တက်မလို့သားတွေအားလုံးကိုလည်းလေးစားတယ်အခက်ခဲကိုလည်းနားလေတယ်အဲဒါပေမဲ့တော့ဘလောက်ကြာကြာပေါ့နော်ကျွန်တော်တို့ဒီကိစ္စလောင်းကြီးစားကြီးထပ်ဖို့တော့မှခက်ခဲသွားပါပြီကျွန်တော်တို့လောင်းမယ်ဆိုရင်တော့မှကျွန်တော်တို့ကထပ်ကြီးရဖို့ကမလွယ်ဘူးဖြစ်နေတယ်အခုချိန်ကြီးတော့50ပါပဲနော်တက်မတော်အနေနဲ့ဇက်ထိန်နိုင်မှာမထိန်နိုင်မှာဒါပေမဲ့တေချာတစ်ခုကတော့အေးအေးဒီရခိုင်ပြည်နယ်ကိုဘယ်တော့မှမရပါဘူးနော်အဲ့တော့အခုချိန်ကြီးအေးအေးဒီရခိုင်ပြည်နယ်ကိုသိမ်းလို့လည်းမရပါဘူးသိမ်းတဲ့နေ့အဲ့တခုကရှိတာပါဗျာနော်စစ်ကောင်းဆောင်အနေနဲ့ကတော့ပြတ်သားဖို့တော့လိုတာပေါ့သူမပြတ်သားရင်တော့တေချာလေကျွန်တော်တို့သူဒီလိုပဲဆက်ညံနေမယ်ဟဲ့ဆိုလို့ရှိရင်တော့ကျွန်တော်ရခိုင်ပြည်နယ်ကိုပြန်လဲမထိန်းနိုင်တော့ပါဘူးမသိမ်းနိုင်တော့ပါဘူးရခိုင်ပြည်နယ်ပြည်ပြကြီးဖြစ်သွားပါလိမ့်မယ်အဲ့တော့တမလို့ကအချင်းမဟုတ်ဘူးနော်ဟုတ်ပါလေတမလို့ကအချင်းမဟုတ်ပါဘူးနော်တမလို့ကအချင်းမဟုတ်တဲ့အတွက်ကြောင့်မလို့လေသူများကြီးကအချင်းဆိုသူများပဲကြိုက်ပါအောင်ဗျာချိုးဆိုသူများကြိုက်လို့လာစမ်းနေကြလို့ပြောအောင်ပါဗျာနော်အဲ့တော့ရန်ကိုညာနေပါလေအခုချိန်ကြီးလဲရခိုင်ပြည်နယ်မှာဘသူကဘသူကိုညာနေလဲဆိုတာတက်မတော်ကတော်တော်ညာတာပြည်သူကိုလည်းတော်တော်ကြည်တာတိလားလောက်เสียရှိရတယ်သူတို့ဘာမှမလုပ်ပါဘူးအေကတော့သူတို့အသေးခံပြီးတော့သူတို့တိုက်တယ်နော်သူတို့လိုချင်တာကိုသူတို့လိုချင်တာကိုသူတို့ဟိုအာနာကိုနိုင်ငံရေးအာနာကိုအေကသူတို့အဖွဲ့တစုတစ်ဖွဲ့နိုင်ဖို့အတွက်အာနာကိုဖျက်နှံယူမှာပဲဒါသူတို့အလုပ်ဖြစ်တယ်အဲ့တော့
်တမလို့ဒီလိုပဲဆက်ညာနေမယ်ဟေးဆိုလို့ရှိရင်တော့ကျွန်တော်ရခိုင်ပြည်နယ်အမမခံပါဘူးလုံးဝအမမခံပါဘူးအမ်လည်းအမမခံပါဘူးညာနေမယ်ဆိုလို့ရှိရင်ပေါ့ဗျာနော်ညာလို့မရတဲ့အခြေအနေရှိပါတယ်တော်တော်ညာတယ်အခုချိန်ကြီးညာနေတယ်ညာဘယ်လောက်ကြီးညာလဲဆိုတော့ကိုတက်ဖွဲ့ဝင်အောင်ကိုတေချာပြန်ပြီးတော့လက်နက်တက်ကြီးမပေးဘူးเนาะဟိုပရိုဂရမ်လဲဆိုတော့ရှင်အေးအေးကိုပေးထားတဲ့လက်နက်တွေကကောင်းသလားမမေးနဲ့အဲ့လိုမျိုးတွေဖြစ်နေတာအဲ့လောက်ကြီးကမညာသေးဘူးလို့ကျွန်တော်ထင်ပါတယ်เนาะအဲထို့တူပဲအဲရှမ်းမြောက်ရှမ်းမြောက်အခြေအနေမှာလဲရှမ်းမြောက်တွေမဟုတ်ပါဘူးမန္တလေးမရယာတွင်ထဲမှာဒီเนาะမန္တလေးမရယာကျော်လာကျော်တို့မန္တလေးထဲကိုဝင်တော့မဲ့တိုင်းတာတွေဖြစ်လာတယ်ပေါ့เนาะအဲ့တော့အဲတေချာတို့ကတော့မန္တလေးကလည်းသူတို့တို့ကတော့တင်ငိုင်းဖြစ်သွားမှာအဲ့ဒါမန္တလေးကတော့တေချာတယ်အဲ့ဒီ PDF နဲ့ PNL တို့အားလုံးတို့တင်ငိုင်းဖြစ်သွားမှာပါကြောက်ဖို့တော့မရှိဘူးဒါပေမဲ့တော့မြို့ပြတ်မယ်ပေါ့ဗျာနော်ဒါပေမဲ့တခုရှိတာခတ်တာကလည်းအဲ့ညာရာကြီးကတော်တော်ဆိုးတာနော်အဲ့ဒီညာရာကြီးကတော်တော်ဆိုးနေတာပါမညာလို့ရှိရင်နော်ဟိုကျွန်တော်တို့တက်မတော်မှာရှိနေတဲ့အဲ့ဒီဗရေသာပေါ့ဗရေသာဘုံကတော်တော်ကြောက်ဖို့ကောင်းလားတော်တော်ကြောက်ဖို့ကောင်းလားဘယ်သူမှကြည့်မှာမဟုတ်နော်အဲချက်ချာပဲတော့ဒါခါလေဒုက္ခကြီးတော့ရောက်သွားနိုင်တယ်အဲ့တော့ထုံးမြတ်နိုင်ဒီဘက်ကထုံးမြတ်နိုင်နေနေကတော့ဒါအဲသူကတော့သူ့လို့လောက်ကိုသူ့လို့လောက်တာပေါ့လေနော်အဲ့တော့ကြောင့်မလို့အခုလက်ရှိအခြေအနေမှာရှမ်းမြောက်ခြင်းနေ900ခွန်တက်ဆိုလို့ရှိရင်လဲဆိုလိုချင်တာဗျာအေးပေါ့ဟိုအင်အားတစ်ဖက်ကလည်းအင်အားအရန်များတယ်အင်အားအရန်များတဲ့အခါကျတော့ရှည်သူနောက်ဆုတ်တွေတော့ရှိတာပါဗျာနော်တက်မတော်ကိုချိရတာရင်နာနေပြီတဲ့ရင်မနာပါနဲ့ဗျာနော်တက်မတော်ကအခုချိန်မှာကောင်းလို့ဟောမယ်သူတို့ပြောနေသလိုဗျာအများအားညာနေညာနေညာနေတာကိုပြောရမှာပေါ့ဘာလို့ညာနေလို့ညာနေမှမသိတဲ့အခြေအနေမျိုးတွေဖြစ်နေပါလေအဲ့တော့နောက်တစ်ခုကဘာလဲဆိုတော့အဲတက်မတော်သားတွေမှာလက်နက်ကောင်းကောင်းပေါ့ရဲတွေမြန်မာနိုင်ငံမှာရဲတပ်ဖွဲ့ဝင်နေတာရဲတွေအခုချိန်ကြီးနော်ကျွန်တော်စောင့်ကြည့်နေတာရဲတွေကပိုတက်တီကောင်းနေတယ်တကယ်ချီကျူးတယ်ချီကျူးတယ်ရဲတွေတော်တော်900ခွန်ပြန်ရပြီဟုတ်တယ်ဟုတ်ကဲ့ပြန်ရပါပြီ900ခွန်ပြန်ရပါလေဒါ confirm ပါဗျာနော်အတန်တွဲလီငွေကလည်း confirm ပါကြပါလေနော်တန်တွဲလီငွေအေးအေးတက်ဖို့ရိုက်သွားပါလေဒါမှန်ပါလေနော်အဲ့တော့မြန်မာနိုင်ငံမှာရဲတပ်ဖွဲ့ဝင်တွေကအခုချိန်မှာတက်တိအရန်ပြနေတာရဲတွေအားလုံးခင်ဗျားတို့ဟိုအထင်သေးခဲ့ကြတယ်ဟုတ်လားအခုချိန်မှာရဲတွေကတက်တိပြနေတာဒီရဲကဘယ်တော့မှလက်နဲ့မချအောင်ရဲကတော်တော်လေးကိုတက်တိကောင်းတယ်ရဲတော်တော်များရာဂိုင်လုံးအဖြစ်ကြည့်မယ်ဆိုရဲတွေကတော်တော်တက်တိကောင်းတယ်အဲ့တော့ရဲတက်ဖွဲ့ဝင်တဲ့တက်တိကောင်းတဲ့လောက်မြောက်စားမခံရဘူးဖြစ်နေအဲ့ဒါကလည်းအမှန်တရားအမှန်ဖြစ်နေတယ်အဲ့သူတို့တွေကိုပေးတဲ့လက်နက်တွေလက်နက်တွေလက်နက်တွေကအဲ့ထိထိရောက်ရောက်မရှိတဲ့ခါကျတော့ကို့လက်ရှိကို့အင်အားတွေအကောင်းဆုံးသုံးမချနိုင်ဘူးဖြစ်နေတယ်အဲ့တော့အဲဆိုလိုချင်တဲ့ပြအခုလက်ရှိအခြေအနေမှာစီမံခန့်ခွဲမှုဦးမြအောင်လိုင်းတော်တော်လေးကိုနော်တော်တော်လေးကိုညံ့ပြင်းနေပါလေလူကြီးမင်းများစီမံခန့်ခွဲမှုတော်တော်လေးကိုညံ့ပြင်းနေပါလေပြောချင်တယ်အဲ့ဒီတော့ကြောင့်မို့လို့လူကြီးမင်းတွေအခုပြောချင်တယ်အဲ့ဒါကတော့အခုလက်ရှိအခြေအနေမှာတော့ဘာမှလုပ်လို့မရတော့ပါဘူး2025မှာရွေးကောက်ပွဲကျင်းပမယ်ဆိုပြီးရွေးကောက်ပွဲကအာယုံစိုက်နေတယ်ဒါပေမဲ့တော့အခုသဘော MNDAA ကဘလောက်ထိလဲဆိုတော့အစစ်တရင်ရဖြစ်ကျွန်တော်ပြောလို့မပြောချင်နိုင်မယ် MNDAA ကဘလောက်ထိလဲဆိုလို့ရှိရင်အခုအားလုံးသိတဲ့အတိုင်းလာရှိုးကိုသူတို့ရအောင်တင်ဖို့ကြိုးစားနေပါပြီဒါပေမဲ့တော့လာရှိုးကလည်းလုံးဝမစုတ်တန်းခံစစ်ပါလာရှိုးလည်းကြားဖို့ဆိုတာကျွန်တော်တို့မမြင်ပါဘူးလာရှိုးကိုတော့သူတို့တက်မတော်ကလည်းအဲမညာတဲ့ကာကွယ်ဖို့လိုပါတယ်ဒါပေမဲ့ပြည်သူကတော့ညာနေရပါဘူးဟိုတစ်ဖက်သဘုံကတော့ပြည်သူကိုညာတာမဟုတ်ဘူးသူတို့ကတော့သူတို့လိုချင်တာကိုမရရအောင်